ตัชชิจัมมาสิฉันนาริโลยาสันดาปิวาสิจังกัมมุเมงลาภิปาสิยะโลงาพยาญาสงเยรณาติยะญาสงเยรณาตังกาญาสงเยรณาอิยรณามยะตุมาโตอะโยติญญูและสมโมยิสิโขปุโสภูมิโยมังนโยกรโฉดอตะกิสสะการวะปะนามะกุตุสีรณะพยาญาโดฉอง ยันนี้ข้ามาทราบว่าสิ่งจำมาจึงขออาวุธปีวาจินยาปัญญาจีจินสาสิโตก่อนจะชนะมิงลาบ่งดูนิพิจุญญาปีเลยในบรรยากาศจอมตัวก่อนด้วยจินเดียวจินจันจูโกอาทุนนัยญาคงดีพิเศษดูข้าขัดเองชงเยี่ยมมันยันนี้บรรดูนิมยันสอสวาโกสิกุงะยมอบิลเลยนัยญาบาสิ อาหัมบันดีปิดรณีนาถาปิสาตีลังอามันยาสามีอนุกังกัตวาตีลังดีธาบีบันดีทุติยามีอาหัมบันดีปิดรณีนาถา ปิสาติลังอามันยาสามีอนุกังกัตวาติลันดีธาบีบันดีตัดดียามีอาหัมบันดีปิดรณีนาถาปิสาติลังอามันยาสามี อาตนาโดนนี่นะท้องงายาชาวเส้นนี่ก็สาธกิริท้องตัวยาเสียเสียพี่นี่ยาดูลาซันเดเซนดีเย่นะท้องสกุกุนี่สนาวาริลาเดเซกุเย่ยังคนไหนนิดาจียังคนมิวยังเข้มมิวเนี่ยสตัวยาเกลือุสัยอา ฟินาไตเตนไนเจซูโรชินบิดาซามาราทาคุรุด้วยเป็นชวยเจนตานนาไปปฐมชวยญาไตเตเสียรพระอาจีลนอมูตรงนี้ปิอเทมมาဖြစ်ဖြင့်ဒုတိယအကျဉ်းစင်းခြင်းမှာပြုလို့အတိသာသနာပူဇာမြတ်မင်္ဂလာအထူးဓမ္မတပည့်ခန္ဓာ၌ ข้อจะอัตโตมัทธิเมตุอิอมัตติยสกามยาอไป135เตยาธิตนาโรยัสสะปิยาอิตะภีตาวะกะเตยฤติเมญญะกุญญาสิตวาจะเร ยานาอศีญญะติฮะมิมิรุบวะอเมนธรรมอเมญญะโกศีลเนมาศีเรไดมัตติยะสกาโกไม่สุเกจาราဖြစ်တယ်ยานาอศีญญะติเป็นจาเกเรมัตติยะสกาฤกูปิฏกะสาปิมาเถระกาถาဆိုเรอเมญเน มัดดันติ่นท่าล่ะဖြစ်လို့အဲ့ဒီမတ်တမ်းမှာပါရှိတဲ့အတိုင်းမထေမြတ်တို့ရဲ့မတ္တရစကားကိုနာယူမှတ်သားကြရမှာဖြစ်တယ်လူတိုင်းလူတိုင်းဟာဘဝကိုရရှိပြည့်တဲ့အခါမှာ
Mimiro yashi thare mwa aliyo swa. Pinyashi dro ngawni ne sonsi milu. Adinya yashi labi swayim. Mwa lanyang tinsao mashiya. Tinsao nanyara shite. Agami pinyashi dro ngawni ne sonsi lu. Soma oarago miyabu sulu shiyele. Pawa lanyang tinsao dojara le shiyepo. Tajamu. ตรองกัมปุกุรีเนี่ยสงสีมีบุสรหาบวชตุเตผู้ด้วยอี้ฉิสงอัจฉิตาตัปปุรีตุปะนิทยาโตโมตัปปุรีตะตันเทวะโตสรตรองกัมปุกุรีเนี่ยสงสีจินปองสีมีจินตรองกัมปุกุรีเยอสงมัตตยา นาคัมมัตตาโพอขึ้นยาฉิมะဖြစ်တယ်ဆုံးတွေ့ခြင်းနဲ့ဆုံးမတကယရရှိခြင်းဒီနှမျိုးနဲ့မိမိတို့ရဲ့မကန်နဲ့နှလုံးသွင်းတရားလက်တွေ့လိုက်တာခြင်းသုံးမှုဆိုတာဒီပေါင်းဆက်လိုက်လို့ရှိရင်လူတိုင်းလူတိုင်းမှာကောင်းမြတ်တဲ့ရလတ်တွေရဖို့ရအတွက် အခွင့်လမ်းတစ်ခုရရှိသွားတာပဲဖြစ်တယ်ပေါ့။135ငါးခုမြောက်အမတ်တရား15ခုပြောခဲ့တဲ့မထေမြတ်ကတော့နာတကမုနီလို့မိရတဲ့မထေမြတ်ပဲဖြစ်တယ်။နာတကမုနီဆိုတဲ့အဓိပ္ပာယ်ကသုတနာမှာရှိတဲ့အမှတ်လက္ခဏာတွေဟာ ပြည်ပြင်းတန်တန်ရှင်းရှင်းဘောလွင်ထင်ရှားလို့လူ့ဘဝမှာပဲသူ့ကိုနာတကလို့အမည်ပေးခဲ့တာဖြစ်တယ်ဒီစကလုံးတဲ့အဓိပ္ပာယ်ကရေချိုးတန်ရှင်ပြီသူတို့မဟုတ်တန်ရှင်းစင်ကြယ်သူဆိုတဲ့အဓိပ္ပာယ်နဲ့နာတကဆိုတယ်ဘုရင်အဓိပ္ပာယ်ကတော့တန်ရှင်းပြည့်တယ်ဆိုတာ မြားဖြင့်ရေမိုးချိုခန္ဓာကိုယ်မှာတန့်ဆင်းပြတာကိုရှင်ညွှန်းလေးရှင်းတော်လဲပဲဒီနေရာမှာတော့သူရဲ့အမှတ်လက္ခဏာတွေထင်းထင်းရှားရှားတန့်တဲ့ရှင်းရှင်းတွေ့ရလို့ဒီစကလုံးကိုသုံးတာလည်းဖြစ်နိုင်တယ်နောက်တနည်းပြောမယ်ဆိုလို့ရှင်သူတော်စင်သူတော်မြတ်ထူးခြားတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်တွေကိုလည်း ရှင်နဲ့နှလုံးနဲ့မှာအညစ်အကြေးတွေခင်းစင်သည့်အတွက်ကြောင့်စိတ်ဓာတ်ဖြူစင်တန်ရှင်တဲ့ပုဂ္ဂိုလ်တွေကိုလည်းရည်ညွှန်းပြီးတော့နာတကလို့သုံးတဲ့စကားလုံးရှိတယ်။အဲတော့စင်ကြတန်ရှင်မြည်တဲ့ပုဂ္ဂိုလ်ဆိုတဲ့အဓိပ္ပာယ်နဲ့ဒီပုဂ္ဂိုလ်မြတ်ကိုနာမည်ပေးထားတာဖြစ်တယ်။သူကတော့ရာဇဂုံမြို့မှာ ပြမနာလူမျိုးတယောက်အနေနဲ့လူ့ဘဝရောက်ရှိလာတာဖြစ်တယ်ဒီမတိုင်ခင်ကသူဘာတွေကုသိုလ်လုပ်ခဲ့တယ်ဆိုတာကိုတော့မှတ်တမ်းအနေနဲ့ဖော်ပြထားတာမရှိဘူးသို့တော့ပုရိမဘုဒ္ဓေသူကတာဓိကတော်လို့ရှင်ဖျားတွေလက်ထက်သို့မဟုတ်သူတော်ကောင်းတွေနဲ့ဆုံစည်းတဲ့အချိန်မှာ အဓိကာရဆိုတဲ့ထူးခြားတဲ့ကုသိုလ်ကောင်းမှုတစ်ခုကိုတော့လုပ်ခဲ့တာဖြစ်တယ်။အဲဒီလုပ်ခဲ့တဲ့အတွက်ကြောင့်တမန်ပုဂ္ဂိုလ်မျိုးမဟုတ်ဘဲနဲ့ထူးခြားတဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်တူဖြစ်ကောရဝမြတ်စွာဘုရားပြွင့်တော်မူတဲ့အချိန်မှာရာဇဂုံမြို့မှာလူလာဖြစ်တာဖြစ်တယ်ပေါ့။အဲဒီလိုလူလာဖြစ်တဲ့အချိန်မှာ ပြမနာလူမျိုးတွေဟာအသက်48နှစ်ထိအောင်အိမ်တော်မပြူကြရဘူးဝိရဇ္ဇန်တွေကိုတင်ကြရတာဖြစ်တယ်ဆိုလိုတာကကျောင်းသားဘဝနဲ့အသက်48နှစ်ထိအောင်နေရ
ถ้าเป็นมันน่ะดูมีอะไรตั้งมาทาร์เช็คก่อนเนาะทีนี้เข้ามาเราเล่าที่อ่ะเป็นยังไงเราไม่รู้เอเยี่ยงเด็กเชิงอาสาวีหรอกลิซ่าชินเน่แต่ลิซ่าชินเน่ที่อ่ะจะมาหน้าเรียนตัดดีได้เลยเวลาเจ้าหนี้กูแต่จวนดีที่อ่ะลิลาติยูจ้าเป็นยังไงสมีส่วนยัง ไอ้น้องยูไม่ส่วนยิ่งมีบาร์ดีก็อะคุณรู้เป็นยังส่งเนี่ยปกุตั้งแต่นี่เนี่ยยุ่งเฉพาะเส้นเล็บเส้นนี้จ้าตั้งมีเส้นนี้ก็เส้นเล็บเส้นแต่ใช่หนูอ่ะยามาเนี่ยมาเลยเว้ยอังกฤษเลทเทพีบวยยาดูที่ดูบวยยาได้ปกุรีสุรุษย์ สารีเดมันพับผูระตมีเสนีไว้ไว้เลนี่เดลุพิจารณ์เอร่าลูเวชิกเหกันเลยเวลิซาเสนีพี่ดีที่อ๋อพี่นี่เต็นลูอมยันตัวเร่จะมันน่ะลูเดียวกูตมีเสนีก็ตัวตมีเนี่ยที่น้องยันตาชาปีบุสองสายเนี่ยจาราพี่เดเอริมาตัวลูมิโอเยทูนันเซนลายะ จะมาสารีขัดทอสะวันนับปัตโตสะภิกขุตีสุดตัวเช่นเสียนเลียพระมาอินามบิวเวเนสันเดียร์ลิซันเนชินเนลิซันเนชินเนปีลุอินามบิวลุเรศัยมิชิวส่วนยิ่งต่อเรื่อยเดียวมีผู้ต่อเรื่อยเดียวพี่รับจะมาบีเยาวจังเจียงกุจันจันจุกอัตวาร เอริลูมาฮูเบเนอินามบิวเจเนสุยงกะฮัตตาอินามบิวเมอินามบิวปีเปียโนเลเวมิวเซปมาเปียเซียตาดวีดูทวงอะไรสุเรเชยมาโตทวีโรยดีวจับยันดาบยมันนาลูมิวรีเอทวงนั้นเซนลาลูสุลูรุปโนเอริลูโลดิชีเด อากูดีน่าดก้าสุดเลยมีอุตสาหะเลยเว้ยดิฉันเชื่อในที่อ่อนเป็นยันเต็นจามีดูเลยเว้ยไอ้น้องมาพิวเว้ยเนี่ยโตทวีจะได้บ้านเนี่ยมีผู้สอนเลยมีนักผู้สอนเลยลูกก็ลูกเด็กมีนักกูผู้สอนเลยสุดละตัวใหญ่ยิ่งจีเจียมีสุดละสันติสิเนี่ย มาก่อนหน้าเรื่องลมใหญ่เป็นไหนเนี่ยอันนี้ยังต้องไปเลยอันนี้มีกูมีเรื่องมาทบทวนสิ่งเราแทบีมีดาวจีอังโลกีมันดันสุมันดันสุดเนี่ยสุรุษย์กางเงินบอกว่าจะมาอยู่ผู้สอนปัตยาอย่างลูก เอกิเขาด่าลูกคนเลยมีผู้สอนเลยคุณต้องมุ่งจังตัวหาจะมาเปลี่ยนไหนเนี่ยสุดเลยชีวิตเช่นเนี่ยชีสุเช่นเนี่ยมีผู้สอนเลยลูกคนเลยมีผู้สอนเลยมีเต็งกูลูกคนเลยอย่างตัวมาเลยเอกิด่าล่ะลูกปานีลูกคนเลยเอริเอกิด่าล่ะกูจะมาเปลี่ยนมาเต็งกูลูกเปลี่ยนเลยสิ่งนั้นเลย มีนักกูผู้สอนเลยสรุษย์มีนักกงลูกอะไรแบบนั้นเลยผมวิโรธที่เป็นปอลเลยเนี่ยเอริลูกคุณต้องการมือรีพิวตัวฮะตอนแรกมาเยอะที่เช่นนี้ไทยเนี่ยครับแล้วสบายได้แข่งกูรำยังกะแล้วไปอยู่ในยังคนยังกูฉันเจ็บวิโรธชีไรเนี่ย เป็นบุคคลจุดดังเว็บบุรีท่าสิ่งเดียวสุราชีไรดอกยาสาวยาเนี่ยนอนเรามามีผู้สอนนี่เรื่องนาฏกาสุรายดีจิ๋วตัวยาเรนาฏกาสุรายดีจิ๋วที่เป็นยาเทมยาเดตัวเดียวยาสาวยาสิกะมันเดียกูไม่จานายาบุสุรุษย์ตัวโยยา มีผู้สอนเลยเราบีบจะมาบีตัวบุเบอุติเจเน่
ลั่นซ้องออกไล่มาเว้ยผิดติบ่ยัสสะพะยาซ้องมายาไล่เว้ยสื่อตูลั่นจองเปียงไปแล้วศีลเนี่ยกิเลสตาฤเผ่ชาผิดไปได้คําชานน่ะอภิเนี่ยปรินิพพานอยู่ในเนี่ยอนิจฉาปารมีลงลงได้อนิจฉาโหมยัสสะพะยาเย็นเอาหมู่ได้คําฮะที่ ตุ้ยอัตตมะโดขอได้เตยาจิตเนี่ยสติจ้องโหยัสสะพะยาจั่วตัวรอดหมู่เด้เอริหลุจั่วตัวราหาเตยะมะกะหูเนเสสัตไต3เยลงลงจั่ว3เยลงลงจั่วได้คําจั่วได้จั่วได้ ไอ้นาฏกะยติอ่ะยัสสะพะยาโหมิตรสิทธิ์เนี่ยตุมาရှိတယ်တတိဝလံအာဟာရသူကဘာကိုအဓိကစားတယ်လဲဆိုရင်စัญจังကိုစားတာပေါ့จိတ်စံလို့ခေါ်တယ်အဲ့ဒီစဘာจังကိုစားလို့ရှိတော့သူရှိတယ်သူစားတဲ့အစာကိုမြတ်စွာဘုရားကိုနေစဉ်ဆက်ကတ်တယ် 東野弟弟妙少爺咧,都殺咧,阿薩將我封閉閉,烈妙抓咧看嘛。謝帝姬啊,阿哪咧保你。妙少爺哈,沒有沒內個拉個的不過撇的。參那將我咧彌達祖個拉個的撇的。薩備將個呢嘛說明是。妙少爺也 မိသားစုမှာအင်းရှင်ဒီမပြောနဲ့အိမ်မှာအလုံးလုံးတဲ့ပုဂ္ဂိုလ်တွေတောင်မှာတလေးတံပေါက်ထမင်းမျိုးကိုကျွေးတာဖြစ်တယ်အခုလို့ဆန်းညာဆိုတာမိသားဘဝကစားခဲ့တဲ့အနေထားမရှိဘူးဟိမဒတောင်ချီမှာကျွယ်ဝချမ်းသာတဲ့မျိုးယို ဖြစ်မွန်တာတောင်းမှာတလေးစပါးတွေပေါ်ရောက်တဲ့ဌိနမှာနေတဲ့ပုဂ္ဂိုလ်ဆိုတော့ဆိုလိုတာကဆံကောင်းစားတဲ့ပုဂ္ဂိုလ်တွေပေါ့ဆံကောင်းစားတဲ့ပုဂ္ဂိုလ်ကျမ်းမိဆိုတဲ့ဆံကိုချက်ပြုတ်ပြီးတော့ကျွေးတဲ့အခါမှာယသိကြီးကသုံးရက်တိုင်းနဲ့မြတ်စွာဘုရားဖုံမိတာကိုကြည့်ပြီးတော့စိတ်ထဲမှာအာဒုအာနာဖြစ်တယ်ပေါ့ အဲ့ဒါအာနာဖြစ်တယ်သို့တော့၄ရက်မြောက်နေ့မှာမြတ်စွာဘုရားကအစာနဲ့ပတ်သက်ပြီးတော့ဘာပြောလဲလို့ဆိုရရတာနဲ့ဂျင်နတ်တာကိုတန်တော့တာလို့ခေါ်တယ်တန်တော့တာဆိုတာကိုယ်မှရှိတာလေးနဲ့ဂျင်နတ်တယ်ဘာရရရရတာလေးစားပြီးတော့တင့်တင့်ရောင်ရဲနိုင်တာ သူတော်ကောင်းတို့ရဲ့အရေးချင်းတစ်ခုပဲအဲ့ဒီသူတော်ကောင်းတွေရဲ့အရေးချင်းဖြစ်လို့ရသော်ပြားလောက်ကောင်းတဲ့သူတော်ကောင်းဆိုတာလည်းဖြစ်အဲ့တော့သူတော်ကောင်းတွေရဲ့အရေးချင်းကိုအပြည့်ဝချင်သုံးရာရောက်တည်အတွက်ကြောင့်ရသော်ပြားဟာဘာနဲ့ပဲဖြစ်ဖြစ်မြတ်တာနိုင်တဲ့ရောင်ရဲနိုင်တဲ့ဆိုတဲ့စိတ်နေသဘောလားကိုချင်းတရားရှိသီးတာပုဂ္ဂိုလ် အဲ့ဒီတန်တော်တဆိုတာရှိတာနဲ့ကျင့်တယ်လောကလူတွေကရှိတာနဲ့မကျင့်တာဘူးရှိတာကတခုကြိုက်တာကတခြားဒီလိုဖြစ်နေတာတယ်အဲ့လိုဖြစ်နေတဲ့အခါမှာရှိတာနဲ့မကျင့်တတ်လို့မရှိတာရှာကြတဲ့အခါမှာပြဿနာတွေတက်ကြပြန်တယ်ပေါ့အေးသူတော်စင်သူတော်မြတ်တွေကတော့တန်တော်တတောတဆိုတာနှစ်သက်တာကျင့်တတ်တာတန်ဆိုတာရှိတာ အားရှိရှိကိုမှရှိတာနဲ့ကျင့်တတ်သွားတယ်ကျင့်တတ်နိုင်တယ်မြတ်တတ်နိုင်တယ်ဆိုတဲ့ခုံနဲ့အဲ့ဒီခုံရဲ့ကျေးဇူးတရားကိုမြတ်စွာဘုရားကစတင်သူ့ကိုဟောကြားတယ်အဲ့ဒီလိုသူတော်ကောင်းတရားသူတော်ကောင်းရဲ့ခုံအီချင်းတွေကိုစတင်ဟောပြောလိုက်တဲ့အခါအာယုံပြုနားထောင်ရင်ကနေပြီးတော့သူဟာတောတပံဖြစ်သွားတယ်အသိပညာထက်မြက်တဲ့ပုဂ္ဂိုလ်တွေဆို
Tayyar mana pada biro, amma mien doa je ne tandia kini macet. Tada bam sih deh sura. Dua mana ni re, dua ni, dua mana ni re, mien ni piokan doa biro. Makanya mien gua yasih doa je ne. Lepas itu jom langgong bama, tandia kini sih macet. Era gua ber dayi wisi kesa berelu piar. Era lu tada bana lu kore. Bagi lanyau negu yau tuare, ni tamu yau dekam. Tu ni sen lu sah ni dek, lu dekau sunlo lay biro. Ya sah biar tan, tapi kan biro. Siapa wadapu? Dama lanyau mansur di si tabi. Ya sah biar tan, tapi kan biro, yang biu deka. Ya sah biar ka wibatna dia atau bo atau ni. Tada bapa cipi dan nama lewe, tegra gam cipu wibadanariya we atau arab cide, tegra gam cipi, nagam cipu lewe wibadanariya we atau arab cide, nagam cipi dan nau yahanap cipu surale, wibadanariya we atau arab cide, wibadanariya ye lewe degree jenga kau biar chanare lo surule. Tada bapa cipi nene wibadanariya de, tegra gam cipi nene wibadanariya semian tuan, diru solo lah. Alu melibah tu wibadanane tu lanyau ne tu tejarah. Nau semua, ya sabiya tuan. Tiada macam jenjo ko atau yang ane bi, ya sabiya lah. Ni lanyau biara wibadanan cincin ko cincin jenjo ko atau lain dah. Nasoma yahana ipsetuara itu. Yahana ipsetuara lebe. Dore mabe nilesa sabiro nil. Jadi guarunga nilai niya mabe selebi doja mabe nitai nil lusur. Erelu nitai lusuraha. Bebogu webshepi. Paya yahanda abawwe. Luya khana go usuraha. Kansai uru ara lo usura, chaunli vabama midi niya rapshade. Khana go yathare pukurai pukurai haleve. Anene emya yoga viranasura shijara. Shimba gula lo lo, tuchare pukumyoyi rejaro. Yoga mapshathale shire, ta alon tuchare pukur. Yadho abhin khana go yathare shi, Khanda dhokha lo khore dai. Yoga viranari ne chunduya rapse dai. Erlu yoga viranari ne deye do. Dore ma ni thayya ni bhi. Pa yoga du naisat le se. Lina yoga naisat la re. Luri ma yoga pshita chaun shi miu shi. Li chaun le yoga pshita. Tiji jang le yoga pshite, tali jang le yoga pshite. Le tiji tali sovi. Eri tamu bongsa bichin jang le. Yoga tui la re, jang liya jang le, yoga pshite. Le jang pshita, tongsen ne namyu. Tiji jang pshita, tongsen namyu. Tali jang pshita, tongsen ne namyu. Erang itu kosa coba do yoga virna lu kore. Yoga virna apa sih cengang lidi jitu lid, tapi usi ipi. Eri tahu bangsa piro yoga apa sih raja lo tanli pada lu kore. Lidi jitu lid, alam bangsa piro yoga apa sih de. Nada kuga utu wibri nama, uru papian lu. Abu ayah uru papian orang yoga pshite. Siapa uru piang yoga pshite sura saunui mo uru piang yoga pshite. Tiga ni tak ma matabu tiga tabu luar dah barang sura. Tiga ni ke ma ayah kau ni tau ni dua jam. Tani re tani dua mahwe uru papian asih, no. Apa dia lah? Ayah kau ni wen,
อปุเนี่ยไอ้สัจจะยอกผิดตาเอยากุเนี่ยณีพี่รออปุเรถั่วเตยอกผิดตาไอ้ยอกาตีลောက်เตยอกามิวฤทธิ์ผิดตาตริฐาผู้ပြောတယ်เนาะอปุเนี่ยลาพี่รอไอ้เรเฉเฉวนน่ะยอกผิดตาเอ้อဥตุวิปริณามาสายอกาคนไอ้เรเนี่ยผู้ถั่วเต ကနေ့ခေတ်ဆိုလို့ရှိရင်ကားထဲမှာအဲယကုန်းဖွင့်ထားတယ်အခန်းထဲမှာအဲယကုန်းဖွင့်တာအဲယကုန်းညောင်းအသက်ဆုံးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်ဒါကြောင့်မို့ဒါတွေလည်းတတိထားရမယ့်အရာတွေဖြစ်တယ်ရှင်နဲ့ပတ်သက်လာတဲ့အခါမှာလည်းအလွန်အေးလွန်းတဲ့ရေကိုတောက်ရင်ရောဂါဖြစ်တယ်လူတွေရဲ့အကောင်မှာအာယုံကြောကြီးရှိတယ် အဲ့ဒီအာယုံယောကြီးအေးပတ်သွားလို့ရှိရင်နှလုံးကအလုံးမလုံးဘူးအဲ့မှာလည်းသေးတယ်ဒါကြောင့်မို့ဒီကနေ့ခင်မှာအပူတွေကလာရေခဲရေတောက်သေးတယ်ဆိုတာအဲ့ဒါဟောဥတ္တဝိပရိနာမဥတ္တဖောက်ပြန်ပြောင်းလဲသွားတဲ့အတွက်ကြောင့်ယောဂဝိရဏဖြစ်တတ်တယ်ဆိုတဲ့ရှင်းတော့ကတော့ဆောင်းတွေမိုးအပြောင်းအကူမှဖြစ်တာဒီကနေ့ကတော့ ဆောင်းနေမှလည်းဖြစ်မှာပဲတွေ့တယ်မှလည်းဖြစ်နိုင်တယ်အဲ့ဒီဥဒုပြောင်းဖို့တောင်မဆိုးနိုင်တော့ဘူးဒီကနေ့ခေတ်ကတော့ဥဒုကကိုယ်အိမ်ထဲမှာနေရန်ထိုင်တာကိုเจ้าမှာနေရန်ထိုင်တာအနေထိုင်မတက်ရုံနဲ့ယောဂဝိရဏဖြစ်နိုင်တယ်ဆိုတာတတိထားဖို့လိုတယ်နော်တတိထားဖို့လိုနှစ်ထောင်တစ်ဆယ်ခုနှစ်က ရှာတိဥရကအလွန်ပူပြင်းတဲ့အခါမှာပူရမခနိုင်လို့ရေအေးတစ်ပက်တည်းနဲ့ခုတ်ပိုးကိုဆွတ်တဲ့တန်စီမောင်းသမားတွေဟာမိပိုက်မာတဲ့သေးနေတယ်ဆိုတာရှိတယ်နော်အပူနဲ့အေးအေးဆန့်ကျင်ပဲဖြစ်သွားတယ်အဲ့ဒါအထူးသတိထားဖို့လိုအပ်တဲ့ယောဂဖြစ်ခြင်းအကြောင်းတစ်ခုပဲဥတ္တဝိပရိနာမနောက်တစ်ခုကတော့ဝိသမပရိဟာရဇလို့ခေါ်တယ် อาจารย์ยี้ไถเนี่ยอาจารย์ยี้มัดแยกนี่เลยอาจารย์ยี้ไอ้เตะဆိုတော့อิริยาบถမြတ်တောင်းအောင်မနေဘဲနဲ့အဲ့လိုနေလို့ရှင်လေယောဂဝိရဏတွေဖြစ်လာနိုင်တယ်တဲ့ဩပက္ကမိကလည်းနောက်တစ်ခုကတော့ကိုယ့်ရဲ့လုံးလာပြောကားကြောင့်ဖြစ်စေသူတို့ဘာရဲ့လုံးလာပြောကားဖြစ်စေထိခိုက်တန်ရာရပြီးယောဂဖြစ်တာလည်းရှိတယ် နောက်ဆုံးတစ်ခုကတော့ကမ္မဝိပါကစကံကြောင့်ဖြစ်တဲ့ယောဂ။ယောဂဆိုတာအဲ့လိုအကြောင်းရှင်းမျိုးကြောင့်ဖြစ်တဲ့ယောဂတွေ။အခုဒီနာတကဆိုတဲ့ရဟဏမထေမြတ်မှာ၄ကြောင့်ဖြစ်တဲ့ယောဂဟုသူခံစားရတယ်။အဲ့လိုယောဂဝေဒနာခံစားပြီးတော့နေရာတဲ့အခါမှာမြတ်စွာဘုရားကသိတယ်။ယောဂဖြစ်နေတယ်ဆိုတာကိုသိလို့ ညောဘုရားဆိုတာညောကြီးနဲ့ကြည့်ပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုဒုက္ခမရောက်ရအောင်ကဲတင်မှုမြေရန်စောင့်ကြည့်တဲ့သဘောရှိတယ်ပေါ့ဒီလိုယောဂဝေဒနာတွေဖြစ်နေတာကိုမြတ်စွာဘုရားသိတဲ့အခါမှာသူ့ရဲ့သင်္ကန်းကြောင်းရှိတဲ့ဆီကိုမြတ်စွာဘုရားကြွလာတယ် จั่วลาပြီးတော့လူမမမေးတဲ့သဘောမျိုးမေးတာเนาะဝါဒရောခာဖိနိဖိနိတောတုံဝိဟရံကာနနေဝနေတောအုပ်ကြီးတဲ့မှာလေနာယောဂနှိပ်ဆက်ပြီးတော့နေထိုင်ရတာဖြစ်တယ်ပဝိဒ္ဓခောစရိလူခေ တော်ကြီးတဲ့မှာနေတယ်ဆိုတော့ဆွမ်းကရောင်းရလဲဝေးတယ်အလုံးကိုဝေးလန်းကောင်းတဲ့ရဖို့ဆိုတော့တော်ထဲမှာလဲအစာအာဟာရနဲ့ပတ်သက်ပြီးလုံးခက်တယ်စားရတဲ့အစာတွေကလည်းပဲလူခချောက်သွေ့နေတဲ့အစာတွေအစီရောစာနေပါတဲ့အစာတွေဖြစ်တာကလေနာယောဂစားရတာကအစာချမ်းနေအဲ့လို ဆုံးကယောနဲ့ဝေးလံနဲ့ဝေးလံတီခေါင်တောတောင်ရဲ့အခြေအနေတွေမှာကျန်တဲ့အစာတွေကို
Saniyare, Anitayu Mumahare, Yoga Viranari Kulu, Lina Yoga Pshinivi Suye, Katam Bhikkhu Kreetati, Yaham, Mimbelu Laupale. Yes, I'm young. A Kulu, Dorema Lina Yoga Pshin, Mimbelu Laupale. เดี๋ยวแท้ปิสุเมลุแล้วไม่ใช่หรอกยอมเอาวิรณาฤทธิ์ผิดนี่บลุล้มมาเลยไอ้เจนาเดียเนี่ยเมษาพยาก็มีเมียนะไอ้นี่เมษาพยามีแต่มีคนนี้กูเว้ยตัวไม่จักขนาดเปลี่ยนเยอะแปะเลยพยาก็ไอ้ลูกมีหรอกตัวพาเปลี่ยนผิดเลยสุดาเลยนอกไปมาเปลี่ยนเยอะแปะแล้วป่ะเนาะไอ้หรอ อันนี้ท่านอาจารย์ต้องการลงแชมป์ไปไหมลูกตุ๊กแชมป์ชีเรศกาลีกูจีเมื่อสิปีติตุขีนาวิปุลีนาพระเจ้าวานาตมุตยานเดี๋ยวมาก่อนเถอะแม่ตาเดี๋ยวนายก็สักกันนี่เลยตุขนาโกจิโก้เลยใส่เทมาพิบอลอะไรปีติตุขาสว่างอันเนี่ย จิมาเรปิติทุกข์สว่างอันเนี่ยสุพยัญชนะไหมโซอันนี้ท่านก็รอดไม่ได้มาจันนันทุกข์ขณะกูยิ่งโยกาวิรณาดีบลูเวพเช่นนี้นี่สิกูรอดทุยโยกาวิรณาหน้ากูไล่สิเวเนจินิวันตาเรปิติทุกข์อะไรเนี่ยรวมมือปีรถทลายเด ลูกคำพิอภิตามมณฑวิหารตามิการนี่เราไปเจอเนี่ยสาสายสายเอร่าเรียกว่ากิมไซดอกบุตรวีดอกฮะปีติทุกข์เนี่ยขณะกูยิ่งออกมา นั่นมีอุศิร์ เสียดุขาเลยเว้ยน้ำมิวสิชั้นก็ดุขาเลยน้ำมิวสิโลกันดูดิฮะสวัสดิ์วีรนาโก้ขวัญชาบิโอเรียกมาเสียดุขาโอ้ดุขาดอมนาตาลุทุกข์เว้ยดุขาจารอดุขาดอมนาตาลุขวัญสุลรากายกับดุขาดีดุขาเสียดีกับดุขาดีดอมนาตา ทุกข์ปัจจุเลลุสุเรฆะกายกับทุกข์สุระขณะกูมาพิบอลอะไรมาขณะนั้นเราเอากายแค่หน้าจินเนเสียทุกข์มีว่ากายกับทุกข์ลูกคนเอริกายกับทุกข์สุระดูมาช่องลุ่มยาวพยายามเลยช่องลุ่มยาว ตามมาปุถุชนปกุฎีจารุขณะกูก็น่าจินทุกข์ยาวลาวิเศษเป็นที่องค์กูเสดตัวเราสิทธิองค์กูเสดตัวสิบสิ่งยันตัวจ้ากูสิ่งยันรู้สิ่งยันกูสิ่งยันรักก็ทุกข์สิ่งยันรักก็ทุกข์นั่นแหละนั่นคือสรุปกูเสดตัวเอร์ตามมาปุถุชนปกุฎีฮะกูสิ่งยันมึงกูจำอยู่บีสิ่งยันดีด้วยจ้า กูเสียดากะมีอาสุมีอาดันจะเชื่อสุรานี่ดูเลยเอริมาทับปีโรเสียเสียตัวละกะมีอาดันเราจะเชื่อทัศน์สุรานี่ดูเลยสุนัชช่องทุกข์นั้นคือปูปีโรในสักขาเนี่ยตัวมีอยู่ตัวอีหยังนะปกุฎีจารอ ขณะกูมาพิจารณาดูข้าสุราชองเลลูไม่ยากดีด้วยจังกูเสียมือรู้ข้าทุกท้องงั้นมาพิจารณาเรื่องสุรเสียเสียมือก็มากูเสพอะกูนั่นก็มาทีมยังกับโยนี่ละอะไรเศร้านี่ละอะไรที่แบบนี้ตัวทุกขณะกูว่ารู้ดูข้าพิจารณามามาเรื่อยได้ไหมสิเท่า แต่ยันมันนั่งลงตัวเองต้องมองสังเวียนซาบิโร่ชินูวันดาเรสเซเน่ใคร
ขณะกูเยกายกะทุกข์กูตุหาเลลิอยู่ชุฐานในเนะโลสุโลเลยกูสึกกะฉันตาอันนี้ลูรีมากะลูรีบลาวณีกองณีกองสึกเซยเสียด้วยเปลี่ยนโลษิญเนะสึกเซยมุกูจ้องปิ๊บพี่รอขณะกูบ่ณีบ่กองผิดเนาะปมุงเลยตัวเอ้อจังหมดนักขุคว่แม่มา กายกะทุกข์สิริติกะทุกข์กายกะทุกข์สุราขณะกูก็ยกขณะกูยี่ยกบริจยาสาบิผิดเสรติกะทุกข์สุราบริยาสาบิสระหมอกูมายงาสาบิผิดสิทธิ์เทมาผิดดูว่าเรานี่กองนี่ดิอุปมาได้กูจริงดิตะไงเจ้าปองเตนี่เนี่ยเปียวเวซานี่ดิตะวาวาตะหาหายีนี่ดิไอ้หลุยีนี่ได้เฉยมา ไอ้เมนูไอ้มามีนูสวยมิวมีบะตะอู้ๆติดซ้อมตัวไปဆိုตะเรียนยาไอ้หลูยีနိုင်เด้ล่ะฉะชิ้นนี้ตัวก็ยောက်တယ်ဆိုလို့ရှင်သူကမရှိနိုင်တော့ဟောအဲ့ဒါစေတသိက်ကတော့ကလို့ခေါ်လူကတော့ပျော်နေတာပဲပျော်ဝဲစားနေတဲ့အချိန်မှာတရင်စိုးတစ်ခုလာပြောလိုက်တာနဲ့တပြိုင်နက်လူဟာညှို့ကြသွားတခါ အဲ့ဒါတော့မနတာလို့ခေါ်တယ်အဲ့လိုနေတာမျိုးဝမ်းသာတယ်ဆိုတဲ့နေရာမှာလည်းပဲထိတိုင်ပဲခန္ဓာကိုယ်ကနေထိုင်ကောင်းလို့အစဉ်ပြေနေတာကကာယကတုခစိတ်ချမ်းသာလို့ခန္ဓာကိုယ်နေတိုင်းမကောင်းတော့လဲစိတ်ချမ်းသာလို့ကာယကဒုက္ခကိုဖယ်ရှားနာနေတာကတော့မနတာလို့ เอ้อล้อคลูฤาดีไตแม่สิเนาะตามันปกโกฤอิจิกูว่ากูสร้างจิตะคาเตียนลูฤาမျိုးเร้มาจิ้นจက်လို့မျိုးပြင်ထွက်ပြီးလေကောင်းလေတန်လေးရာသီဥရုပူရဲ့အချိန်မှာတိရိပ်ဝါရိပ်လေးမှာကံဆောင်သွားပြီးတော့လင်းညင်းလေးခံလဲရလို့ရှင်ဟုတ်လားခန္ဓာကိုယ်က ไอ้ดักคลีเนี่ยจีนัดตั้วပြီးတော့စိတ်ကလည်းပျော်မွေ့သွားတယ်စိတ်တက်ကလည်းပျော်မွေ့သွားတယ်အဲ့ဒါကာယကဒုက္ခကနေပြီးတော့စေတသိက်ကဒုက္ခသောမနတ္တကိုရတယ်လို့ဆိုလို့အဲ့ဒါလိုမဟုတ်ဘူးလူကတော့ချွေးတွေတန်းနေနဲ့ပင်ပန်းမလုံးလုံးနေတယ်ဒါပေမဲ့လို့သူ့ထီပေါက်တယ်ဆိုတဲ့သတင်းကြားလို့ရှင်ဘယ်တော့ပဲပင်ပန်းပင်ပန်းပင်ပန်းနဲ့ကိုပျောက်သွား ခန္ဓာကိုယ်ကဘလောက်ဖြစ်ပင်မနေနေကောင်းတဲ့ရင်ကြားလိုက်တာနဲ့တပြိုင်နက်စိတ်ကချမ်းသာသွားရင်ခန္ဓာကိုယ်ရဲ့ဒုက္ခတွေမေ့သွားတယ်လို့ဆိုလို့ရပေါ့နော်အဲ့ဒါကြောင့်မို့ဒီမထေမြတ်ကသူရောဂါဝေဒနာနှိပ်စက်လို့ရုပ်ခန္ဓာကိုယ်ကြီးကအဲ့ရတယ်မှာလဲနေရသလောက်ဒုက္ခရောက်နေတာဖြစ်တော်နေပဲစိတ်အနေနဲ့ကတော့ ปิติทุกขะนะวิปุลีนาอลงกูอากองเนี่ยปิติทุกขะเนี่ยปริตวานะตมุตติยันทุกขะนะกูจี้กูล้วนฉ่มท่าไล่ติจินะอายะนิดะติปิติทุกขะเนี่ยล้วนฉ่มท่าไล่ติด้วยจ้ะลุคันปิอภิตัมมนโตบลูเนียเนี่ยอเนไทมะรู้เว้ยสิอ่ะชื่อๆ ဝိရိယတမိကာလနေအစာစာတွေဘလို့ကျန်းနန်းနာဆာဆာတော်ထဲမှာသူပြောပါတယ်လို့မြတ်စွာဘုရားကိုရှောက်တာဖြစ်တယ်ဆက်ပြီးတော့သူကရှောက်တယ်တပည့်တော်တော်တဲ့ပြောတာဟာဘာကြောင့်လဲလို့ဆိုဘာဝင်တော်တတ္တဖြစ်စဉ်ကြီးအတိညာရဲ့ အင်္ဂါအကြောင်းချင်းရာတွေဖြစ်တဲ့ဘုဇင်ဆိုတဲ့တရား9မျိုးကိုသူ့ယင်ထဲမှာတိုးတက်နေအောင်လုပ်ထားပါတယ်အဲ့တော့ဘုဇင်9ပါးဆိုတာအလုံးကြောက်ကြတယ်ယောဂဝေဒနာတွေကိုပြောက်ချင်ဘုဇင်ပွားရတယ်လို့ဘုဇင်သုံးနာရာနဲ့ယောဂတက်တာတွေဆိုတာဘုဇင်တရားတွေယင်ထဲနှလုံးထဲဖြစ်မှတက်တာမှာဖြစ်တယ်
ยะสอบยาก็ชิมากัตตมะชิมอกลันนุตอเรมาเมจัมมามาဖြစ်တဲ့အခါဘုဇင်တရားတော်ဟောတယ်ဟောတဲ့အခါမှာจัมมาตွားကြတယ်ยะสอบยาโกไรเลยเวเมจัมมามาဖြစ်တဲ့အခါမှာရှင်သာရိပုတ္တရာရဲ့ညီတော်ဆုံးနာရဟန်းကိုဘုဇင်တို့ကိုရွေးဖတ်စေပြီးတော့နားထောင်ရင်းရင်းထဲမှာဘုဇင်တရားတွေဖြစ်ပေါ်အောင်လုပ်တယ်จัมมาตွားတယ်ยะสอบยา ဒါအလုံးသိရှိကြတဲ့အတိုင်းနေမကောင်းထိုင်မသားရင်ဘုဇင်တို့ကိုရွေးကြတယ်ဆိုတာတကယ်ကတော့ဘုဇင်တရားဟာရှင်ထဲမှာဖြစ်ပွားလာပြီဆိုရင်ယောဂဝိရဏတွေကိုယောဘာသွားစေတာဘယ်လိုလုပ်ပြီးဘုဇင်တရားကယောဂကိုယောဘာစေတယ်လို့အဘိဓမ္မာသဘောရသေးသေးချာချာနားလည်ဖို့လိုအပ်တယ်ပေါ့ ဘုဇင်ခုနှစ်ပါးလို့ဆိုတဲ့နေရာမှာအရေးကြီးဆုံးကိုထိတ်ကစားလိုက်တတိတံဘုဇင်မိမိခန္ဓာကိုယ်ရဲ့အနေထားတစ်ခုကိုကြည့်လိုက်တယ်စိတ်တက်ကိုကြည့်လိုက်တယ်အဲ့ဒီစိတ်တက်ကိုအာယုံစိုက်ပြီးတော့ဆူဆိုင်နေတာတိနေတာတတိတို့ခေါ်တယ်အဲ့ဒီတတိရှိနာတဲ့အခါမှာလူရဲ့စိတ်တက်ဟာမြင့်တက်နေတဲ့အခါရှိတယ် ကြဆင်းနေတဲ့အခါရှိတယ်စိတ်တက်ကြတယ်ဆိုတာရှိတယ်စိတ်တက်တွေတက်ကြွနေတဲ့အခါရှိတယ်စိတ်တက်တွေကြဆင်းနေတဲ့အခါရှိတယ်အဲ့တော့ဘုဇင်ခုနှစ်ပါးကိုသုံးမျိုးစီတတိဖယ်ထားပြီးဉာဏ်နဲ့၆မျိုးကိုနှစ်ပိုင်းခွဲလိုက်တယ်ဓမ္မဝိစယဝီရိယပီတိဆိုတာတစ်ပိုင်းပတ္တတိတမာတိဥပေက္ခာဆိုတာတစ်ပိုင်း အဲ့လိုနှစ်ပိုင်းခွဲထားပြီးတော့စိတ်တက်ချက်ဆင်းလာပြီဆိုလို့ရှိရင်စိတ်တက်ကတွန့်ဆုတ်လာတယ်ဆိုရင်ဓမ္မဝိဇ္ဇာဝီရိယပီတိဆိုတဲ့ဒီဘုဇင်၃ပါးကိုရှင်နဲ့နှလုံးထဲမှာဖြစ်အောင်ကြိုးစားလိုက်တာနဲ့ကြောက်သွားတဲ့စိတ်တက်ပြန်တက်လာအေးစိတ်တက်တွေကတအားတက်နေတယ် ခုခေတ်စကားနဲ့ပြောရင်လန်းလွန်အာကြီးနေတယ်ဆိုရင်ဘာလို့လန်းလွန်အာကြီးနေတယ်ဆိုလို့ရှိရင်ငြိမ်စေတိုက်ကြရမှာလားအဲ့ဒီမှာလည်းပဲဘုဇင်ခုနှစ်ပါးထဲမှာပတ္တတိငြိမ်ချမ်းသွားတဲ့ပတ္တတိတမုဆေတမာတိစိတ်ငြိမ်သွားတဲ့တမာတိတမုဆေဥပေက္ခာမြတ်မြတ်တာတာညီမြအောင်ညှိနှိုင်းထားတဲ့ဥပေက္ခာတမုဆေတို့ အဲ့ဒီဘုဇင်သုံးမျိုးကိုတွုံးမြင့်ပြီးတော့ပွားလိုက်လို့ရှိရင်တိတ်လန်းဆန်းနေတဲ့စိတ်ဟာရောကြသွားတယ်။ညိမ့်သွားတယ်လို့သူတို့ဆိုလို့တယ်။အဲ့တော့ဘုဇင်ခုနှစ်ပါးကိုယ်ရင်ထဲမှာဖြစ်တဲ့အခါမှာဘာဖြစ်လို့ကြမ်းမာရလဲ။စိတ်ထအားလျော်စွာစိတ်ထကြနေပြီဆိုရင်ဓမ္မဝိဇ္ဇာဝီရိယပိဋိ စိတ်ချတည်တအားတက်နေတယ်ဆိုလို့ရှိရင်ပတ္တတိတမာတိဥပေက္ခအဲ့ဒီသုံးမျိုးနဲ့ပွားလိုက်တဲ့အခါမှာသုံးမျိုးစီအလှကြပွားလိုက်တဲ့အခါမှာလူရဲ့စိတ်အနေထားတည်ငြိမ်တိမတ်သွားတာဖြစ်တယ်အဲ့ဒါလိုတည်ငြိမ်တိမတ်သွားတဲ့စိတ်ကယုတ်ကိုဖြစ်စေတယ်ဆိုတော့ ဓမ္မဝိဇ္ဇာဆိုတာပညာဝိရိယဆိုတာကြွပါအထုံမှုလုံးလာပီတိဆိုတာစိတ်ထဲမှာကျင်နာအာရမှုအဲ့ဒီတရားတွေရင်နေဖြစ်လာပြီဆိုရင်မကျေနပ်တာတို့စိတ်ပြတ်တာတို့စိတ်ထပြော့တာတို့မစင်စားနိုင်တာခေါင်းကုတ်တာပျောက်သွားတော့ပျောက်သွားတယ်စိတ်ဆိုတာသူဖြစ်လာလို့ရှင် ရုပ်ကိုဖြစ်စေတယ်စေတသာရုပ်ဆိုတာရုပ်ကိုဖြစ်စေဒါကြောင့်စေတသိကာဓမ္မစေတသမုဋ္ဌာဏနာရူပနာသာသတာပစ္စေနာပစ္စယောပဋ္ဌာန်းနေပါနော်ပဋ္ဌာန်းကယောတာနေတာအတိပ္ပယ်မသိလို့ရှင်တော့အဲ့ဒါရယုတ်ဖယ်ဖြစ်မှာပဲနော်အဲ့တော့လူတွေဟာဘုဇင်ခုနှစ်ပါးကျမ်းနာလို့ကျမ်းမာသွားတယ်ဆိုတာဟာ ရှင်နေမှာဘုဇင်တရားတွေဖြစ်လိုက်တယ်ဖြစ်လိုက်တဲ့ဘုဇင်တရားကကျမ်းမာတဲ့ဆဲလေးတွေကိုထုတ်ပေးတယ်ယုတ်တရားတွေကိုထုတ်လိုက်တယ်
ထုတ်လိုက်တဲ့အခါမကျမ်းမာတဲ့လူခဏကောမှာရှိတဲ့တွေးသားတွေပေါ့သွားဆိုခုခေဝါရဏပြောရင်လူခဏကောဆဲရီနဲ့ဖွဲ့စည်းထားတာပေါ့နော်အဲ့ဒီလူခဏကောမှာရှိတဲ့ရုံမုံရုံမွားတွေအားလုံးကလမ်းဆန်းသွားတယ်မကျမ်းမာတဲ့ယုတ်ဒီကျမ်းမာသွားတယ်ဟောဒီလိုဆိုလို့အဲ့ဒါကြောင့်ဘုရင် ဘုရင်ကတော့ဂျာနာတဲ့အခါမှာယောဂပြောက်တယ်ဆိုအဲ့ဒါကိုပြောတာ။ဂျာဘူးကြတယ်မဟုတ်လား။ဘုရင်ခုနှစ်ပါးတည်းမကဘူး။အရက်ကြိုက်တဲ့အဖိုးကြီးတယောက်အရက်ပြတ်ပြီးတော့တေအံမူးမူးဖြစ်နေတယ်တဲ့။နော်။အဲ့ဒီတေအံမူးမူးဖြစ်နေတော့အဖိုးကြီးကတက်ထွက်ခံနေဖြစ်နေ။မထူအောင်သူကြိုက်တာလေးတောက်သွားပါစေဆိုပါစက်တဲ့အရက်လေးထည့်ပြီးတဲ့ခါ ထားထိုင်နေလို့ကြားတယ်နော်အဲ့ရဲမထနိုင်အောင်လဲနေတဲ့အရဲကြိုက်တဲ့အဖိုးကြီးကပါစက်ထဲအရက်ကလေးရတော့ထားထိုင်တယ်နော်အဲ့တော့မြို့ပေါ့နော်တခုထောက်ကုတ်ဖြစ်သွားထောက်ကုတ်ဖြစ်သွားအဲ့ဒါကြောင့်သူဟာဘယ်လောက်ပဲလေနာယောဂထားပြီးမကြမ်းမမှာဖြစ်နေစေကမဟုတ်တဲ့ ဘုရင်ကတော့ဗာဆွမ်းအားရှိတဲ့တရားတွေကိုသူ့ရင်ထဲနှလုံးထဲမှာတွတ်တက်လာအောင်လုပ်ပါတယ်တဲ့။အိန္ဒြိယနိပလာနိစာရှင်ထဲကစိတ်ဆွမ်းအားလို့ပြောရတဲ့တတ္တဝီရိယတတိသမာဓိပညာတတ္တဆိုတာယုံကြည်မှုဝီရိယဆိုတာမကောင်းတဲ့အရာတွေကိုရှင်းလင်းထုတ် စိတ်ညစ်စိတ်ပုတ်တွေကိုရှင်းထုတ်မှုအေးယဟနာကျတော့စိတ်ညစ်စိတ်ယုတ်မရှိသည့်အတွက်ကြောင့်တမဘဝင်စားဖို့ရာကြိုးစားတယ်ဝီရိယတတိတရားဓမ္မကိုမြင်မပြတ်တတိရှိတယ်တမာတိစိတ်တည်ငြိမ်နေပညာအမှန်ကန်ကိုဆုံးဖြတ်သိနိုင်စွာရှိတယ်ဆိုတဲ့ဒီစွမ်းအားငါးရအင်းဒရီ၅ပါးဘူ၅ပါးနဲ့လေ ရှင်နဲ့နှလုံးနဲ့မှာဖြစ်ပေါင်းလို့တော့သူဟာကျမ်းမာလာတယ်လို့သူဆိုတယ်။ကျမ်းမာသွားတယ်။ဘာဝင်တော့တတ္တဘုဆင်ကြီးအိန္ဒြိယနိပလာနိစာ။သာနတ်တော့ခုမှတံပန်တော့ဝိဟရိတံအနာတော်။စံတရားတွေထဲမှာရူပဝဆရဆံကကတန်ယုတ်တွေကိုကြည့်ပြီးတော့ရတဲ့ဇာမျိုးဖြစ်တယ်။ရုပ်ဆိုတာတိတာထင်ရှားတယ်။ အရူပဝဆရဇံကျတော့အဲ့လိုမဟုတ်ဘူးအလွန်သိမ်မွေးတယ်အဲ့တော့ရူပဝဆရဇံကိုလည်းရတယ်အလွန်သိမ်မွေးတယ်အရူပဝဆရဇံကိုလည်းသူရတယ်ဆိုလိုတာကတမဘတ်၈ပါးလုံးသူဟာရရှိခဲ့တာဖြစ်တယ်ပေါ့အဲ့ဒီတမဘတ်၈ပါးကိုအပြန်အလှန်ဝင်စားပြီးတော့ဝိဟရိတံအနာတော်အာသဝတရားတွေဖြစ်မွားဖို့ကင်းပြီး သူဟာတော်ထဲမှာနေထိုင်မှမယ်လို့မြတ်စွာဘုရားကရှောင်းတယ်။ဆိုလိုတာကသူ့မှာစိတ်ပူတာတခုမှမရှိဘူး။စိတ်ထဲကလူတွေဟာရုခန္ဓာဒုက္ခရောက်ပြီးဆိုရင်စိတ်ကိုကူးဆက်သွားတာများ။စိတ်ကိုကူးဆက်သွားပြီးအယုံကြိုးပြတ်ဖြစ်ကြတာ။အဲ့ဒါစိတ်ကိုမကူးဆက်အောင်ဟန်တာထားနိုင်တယ်လို့ဆိုလိုတယ်။ဝိပတ်မုတ်တံကိလေသာဟိတုဒ္ဓစိတ်တံအနာဝေလ။ သူရဲ့စိတ်ဟာတဲ့လောဘဒေါသမောဟစတဲ့ကိလေသာတွေကလုံးဝလွတ်မြောက်ပြီးတုဒ္ဓစိတ်တာဖြူစင်တန်ရှင်းတဲ့စိတ်အနာဝိလနောက်ကျမှုကင်းတဲ့စိတ်အဲ့ဒီစိတ်တွေကိုအဘိနံပစ္စဝကံတော်ဝိဟရိတံနာတော်သူရဲ့ဖြူစင်တန်ရှင်းနေတဲ့ကိလေသာညစ်ကြေးတွေကင်းနေတဲ့ စိတ်ကလေးကိုအာယုံပြုတ်ပြီးတော့လည်းပဲသူတော်ထဲမှာနေပြောပါတယ်ရောဂါဝေဒနာခန္ဓာကိုယ်ကြီးနှိမ့်ဆက်နေတော့လည်းပဲတော်ထဲမှာပဲသူနေပါမယ်လို့ဆိုလိုတယ်။အစ္ဆတ္တံသဗေဒါသယေမေဝိသိန်းတုအတ္တဝါတပိအတ္တိတာဥစ္စေနာနာသဥပ္ပစ္စရိပုနာသူတဲ့ယင်ထဲမှာ အတွင်းအကြောင်းကြောင့်ဖြစ်တဲ့အတ္တဝအပြင်းအကြောင်းကြောင့်ဖြစ်လာတဲ့အတ္တဝ
Eri adohari ha tu yene ma shikere. Bawari, mohari, mayene miensure detiri, domo kiri dadiari tu yene ma shikere. Eri shikere dabi atida osina. Yene ma shikenga shikere. Dada muri, majina muri, aloha. A dream met the Damuri, Majina Muri, Alo, Dua, a Piat Shinline, Naimare, the Kashintare, Kili Daria, not a Beroma, Yamapiadovu, Lobago, Baby Deca, not a Lobaso, Amaladovu, Doda Sore, Ammonia, good Kashimbi, not a Doda Sore, Ammonia, do you name him Ladovu? Yana Pshitovi, Solution. Yenega dreta mone, yenega a mone. Kinidari, aloha. A biap shat hawi, that's a day, look to a sword. Now to let Yamido Pshamam hold on. Yes, of Yahoo, do yan up to day, John. Shout I need it, the ball. Do we better not gently net do yan up to need the dredge out? Can I go, Woma? Get quite moot, so I'm sure. For you to put us in the Rawari Jarro, put us in Boguri Jarro. Eh, never gone losing, no. They gone, you say, I'm eh, so we don't. Can I go on you, ya child? Pusu child. That she won't dream, we child. Yana Boguriga, I don't know, can I go you, crucified up, load on the room. Can I go ye, groomers, I be me, Pitara Lalas or Dilurum home. Say, Tega, you know where I'm going. Never answer it. I will go, I will be built. Neil, I jarre, look to so. Tajo, be second, brain yada. For you to the yatare canangava. Shokana ye lose it. Yes, in Nana, Lea Gaya. Luri my yatare, Yokana. We the neck and now look at a second moody. The neck and now lose it. Say, Tega, Madame Moody. Think I reck and now lose it. Gendry, lose on moody. When your neck and now so it, this say. Eri Kanangawa, Lusura Kanangawa, and well, Bamam Shibu. Or what a good yard, Sura Kanangawa yard, Hajim, Shedipo. Eri Kanangawa go. Adinyan ne Shinchenyi Tibida Pshite. Nyanda Prinyane Tire Kama. Kanangawa ha. Ngale Mohu, Ngale Mohu, Trawale Mohu. Kanangawa ha. Kanangawa Nyada Pshite. Tawawadiya Tete Nyada Pshite Lu. Nyanda Prinyane Pancha Tibi. Kanangawa Poma. Yere lutine atine Chandare lutine atine Kupaine lutine atine Alo Mayene lut somshanaina Tirana prena Eradego chime Peshalaina jara Bahana prena lut Kanangavane padena rekama Shinshin lilim by menchaja tibi dapshadabi Poiro de Rejaro, Kanangawago, Nalo tenide, Nahalo tenide, Biere lo tenida de Ero Prenyane, Sore Adinya nega, we quarnit. Royana Boguri, Shedavi Surekama Kanangawa Hangalemovu, Nahalemovu, Kanangawa Miada Pshede, Eri Kanangawa. Yere Suralem Shivu, Chanare Suralem Shivu, Kupaine Suralem, Mashivu, so Sumpian Naisan Shi. Sumpian Naisan Shi, the Dreja. Yere Lutinet Nesat Dinya, Chanare Lutinet Dukat Dinya. Kupaine Lutinet Adat Dinyari. Peshabjanine, now Soma. Kanangawane Padelare, Dreda Muri, Bondi Muri. Lusara gown and dream, chide, my gown and dream, chide, bone.
เอริฉิฉิมงญ์สุดะ 2 ตะเป็ดนี้ตะเป็ดอมิษินตันนี่มั้ยဆိုလို့ရှင်ပွင့်ໃຫင်တိုင်ပွင့်လာတယ်ຢາດີဥဒုလည်းရောက်ပွင့်နေပွင့်ပြီးရင်တီးတီးတယ်အတီးတီးပြီးရင်အတီးထဲမှာပါတဲ့မျိုးစိတ်လေးတွေကအပင်ပေါက်ဖြစ်လာတယ်အဲ့တော့ယန္တာဖြစ်သွားလို့ခန္ဓာ 5 ပါးကိုငါငါဟာဆိုတဲ့အတွေးတွေအမှန်မသိမှုဆိုတဲ့အဝိဇ္ဇာအမှန်မသိလို့တွေ့တာမှုဆိုတဲ့တဏ္ဍာ ရှိလာခဲ့တဲ့ကိရိတာတွေအလုံးကုန်သွားတယ်။ကုန်သွားတာကိုကိရိတာပြိဋိဘံလို့ခေါ်တယ်။မြတ်စွာဘုရားရဲ့တဏ္ဍာမှာလောဘမရှိတော့ဘူး၊ဒေါသမရှိတော့ဘူး၊အာလုံရင်းနဲ့ကုန်သွားပြီ။သို့သောမြတ်စွာဘုရားရဲ့ရုပ်ခန္ဓာကိုယ်ကြီးနဲ့ကြံနဲ့ကိရိတာမဟုတ်တဲ့နန္တရားတွေဟာရှိနေသေးတယ်။အဲ့ဒီမြတ်စွာဘုရားရဲ့ဒီ 35မှာဖျားဖြစ်တယ်35နှစ်ဖျားဖြစ်နေနေတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်ဆိုတာကြီးမှာလောဘဒေါသဆိုတဲ့တဏှာမာနတဏှာအဝိဇ္ဇာတဏှာဆိုတဲ့အမြစ်ကပြတ်ပြီးသားဖြစ်လို့အဲ့ဒီခန္ဓာကိုယ်ကြီးထဲမှာကိလေသာဆိုတာမရှိတော့မရှိသည့်မရှိတော်လည်းပဲရုပ်ဝေဒနာသင်္ချာသင်္ခါရဝိညာဉ်တို့ဆိုတဲ့မြတ်စွာဘုရားခန္ဓာကိုယ်ကြီးဟာ တတ္တောရှစ်ဆယ်တရားရှိနေတယ်အဲ့ဒါကိုတိတ်ချန်တိစေနာမူလကအမြင့်ပြတ်ပြီးတော့တီးနေတာနဲ့အတူတူပဲရှစ်ဆယ်ဆရာမရှိတော့တတ္တောရှစ်ဆယ်ပြိဋိဘံစံလိုက်တဲ့အခါကျတော့လုံးဝပြတ်တယ်ရုပ်ခန္ဓာကိုပါပဲအဲ့ဒါကိုပဲကိရိတာကုံတဲ့အချိန်ကရတဲ့နိဗ္ဗာန်ကိုတာဥပါတိဒေတာနိဗ္ဗာန်လို့ခေါ်တယ် တာဥပါတိဒေတာဆိုတာကိရိတာသာကုံနာကိရိတာရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာကျန်နေသေးတယ်လို့ဆိုလို့တယ်အနုပါတိဒေတာနိဗ္ဗာန်ဆိုတာကံကိရိတာတို့ရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာပါမကြံတော့ဘူးဘာမှလက်ချက်မရှိတော့ဘူးလို့သူတို့ဆိုလို့တယ်အဲ့ဒါနှမျိုးရည်ညွှန်းတာပေါ့နော်အဲ့ဒါလို့ဒုက္ခခယောအနုပတ္တောနတ္ထိဌာနိပုဏ္ဏဘော ဒီဒုက္ခခရဆင်းရဲဒုက္ခတွေကိုအဆုံးသတ်စေတာရတ္တမေရတ္တဖို့ပဲဖြစ်တယ်။ရတ္တမေညာရလိုက်တာနဲ့ဒုက္ခကိုဖြစ်စေတာတဲ့တဏ္ဍအဝိဇ္ဇာအဆုံးသတ်သွားတယ်။အဲ့ဒီအဆုံးသတ်သွားသည့်အတွက်ကြောင့်ဒုက္ခကလည်းဆုံးသတ်သွားတယ်။ဒါကြောင့်ဒုက္ခကိုအဆုံးသတ်ချိန်မုံးပြစ်နိုင်တဲ့ရတ္တမေရတ္တဖို့ဆိုတာကိုသူရရှိပြီးနတ္ထိဒါနိပုဏ္ဏဘော ตุมะนอบวะဆိုတာမရှိတော့ဘူးလို့ယသဗျာကိုဒီစကလုံးနေနဲ့ပြန်လဲရှောက်ထားတာဖြစ်တယ်ဗောအဲ့တော့သူပြန်ရှောက်ထားခြင်းအဖြစ်ပိစ္ဆကနာပရိညာတာဒိဋ္ဌန်တိစေနာဘုရကဒုက္ခခယောအနုပတ္တောနတ္ထိတာနိပုဏ္ဏဘောဆိုပြီးယန္နာဖြစ်တဲ့အကြောင်းကိုယသဗျာတုမာ กายิกะทุกข์ရှိနေတော့လည်းပဲစေတသိက်ကဒုက္ခမရှိတော့ပါဘူးလို့ယသဗျာကို
Wong can be shall jala de Zagawa Chitabo. Eddie Zagago way, Dubo what did the Daloma? Amadea Zagabshi, Chaya Hane Uleve, Yasavianga, Dilu Melo, Dilu Shigere, Sura, Amadea Zagani, Nadaga, Matimiaha, Pioso get up Chitabo. Eddie Yenega, Madea Zagariu, Yasavia shall chandalu. Do ye, Yashi Tare, Dianamaya, Adidigu. มัตติยะสกาสุเกราဖြစ်တယ်ဘုန်းကြီးတို့တွေဟာလေအခုနာတကမထေမြတ်ပြောတယ်လို့ရုခဏာကိုမှာဘလောက်ဖြစ်ဒုက္ခတွေကြုံကြုံစိတ်တက်ကအဲ့ဒီဒုက္ခနောက်မှာလိုက်ပြီးတော့ဖြစ်ရနေခြင်းဆိုတဲ့တောကတွေမဖြစ်အောင်တာစီနိုင်မှုဟာအဓိကဖြစ်တယ် โอจินซินเยဆိုတာလဲจုံတွေ့ရမှာဖြစ်တယ်နာจินซินเยဆိုတာလဲจုံတွေ့ရမှာဖြစ်တယ်သိจินซินเยဆိုတာလဲจုံတွေ့ရမှာဖြစ်တယ်မြည်သည့်ซินเยနဲ့ပဲจုံจုံစိတ်ဓာတ်မซินเยအောင်တို့တွေတွေจิตจันทร์จุกုတ်อัธรจะมาดาบวะปี้တယ်ติงคันษาပဲဖြစ်တယ်ဗောအကယ်၍ကိုယ်စိတ်ဓာတ်ကိုယင့်တန်အောင်မလုံးနိုင်ဘူးဆိုရင်ကိုယ်ซินเยတဲ့နောက်กายิกทุกข์နောက်เสรติกทุกข์တွေဟာไล่နေมาပဲဖြစ်တယ် ကိုယ်လဲဆင်းရဲတယ်စိတ်လဲဆင်းရဲတယ်ဆိုတဲ့ပုဂ္ဂိုလ်တရားဟာစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးဖြစ်ပေါ်လာမဲ့ကိလေသာတွေရဲ့လွှမ်းမိုးမှုကြောင့်ကံစိုးမိုးမောင်ကြပြီးဘဝကူးတောင်ကောင်းနိုင်စရာမရှိဘူးတဲ့ဒါကြောင့်မလို့ကိုယ့်ကိုထိမ့်သိမ်းဆော့ဆော့နေအောင်ဒီမထေမြတ်ရဲ့အမတ်တရားစကားကိုနိုင်မှတ်သားထားပြီးခန္ဓာကိုယ်ဘလောက်ဖြစ်ဒုက္ခရောက်သည်ဖြစ်စေ ໄຊຊຽມຸມຍາອໍດຸດຣີຈິນຈັນຈູກອັດທົກຈາມາຜິດແດນລູກູຊີກູຊີຕະຕິຊີບີຍະບຸຣາຍະສົມມະໄຕຈິນຈັນຈູກອປວາມຍາອັດທົກດໍມຸນາຍຍາບາຊີກົງຕະຣີຕາດຸຕາດຸຕາດຸເມດຕາປູຍາອໍຕັດຕະວາມຍາສວາຕັດຕະວາມຍາສວາພີຍັງກວາ ชันตาจะบาสิชันตาจะบาสิตัตวะมะสวาตัตวะมะสวาปิยังกวาปิยังกวาชันตาจะบาสิชันตาจะบาสิมิตรายีจังมิตรายีจังโลกาภังโลกาภังยิงจังจะบาสิยิงจังจะบาสิมิตรายีจังมิตรายีจังโลกาภัง ยินยันจะบาสิยินยันจะบาสิเตชิจัมมาเตชิจัมมาสุจันนาสุจันนาโลยะสันดะปิบาสิโลยะสันดะปิบาสิเตชิจัมมาเตชิจัมมาสุจันนาสุจันนาโลยะสันดะปิบาสิโลยะสันดะปิบาสิโพลันตังทุกขะปิงะสะเมตตาบุญ มโนตระติตัพพิตังบวายันตุติงกมะมโนตระติตัพพิตังบวายันตุติงกมะสุบังพุทธมิตรตะหุยอมอยู่ปะวินมวยละมินิยอญิเสยุงป้องสงยะอจิญจังตัพพิตังจึงแม้อุตตังโลสงมยาสวาตัตวะรุอิมโนตระติมิมยาผุเสอิจิลินติเยสินปิตินสิ่งณะลงติหุโตเยอัญญีอตวินัย ทุกขเวทนาสินทาวระอิมยจินตาตายาปวนันฉันทาทุกขะดิหุโตกุมุตระจาบันโนติพลันตวันตะชวยมิวมงลุลิยะจีนุเวจงผู้ปวญญะกงนิဖြစ်၍ทุกขะนะกาเลียวลีเดยอเสติญญะปิติริหุโตยะนันโนติปวายันตุกองสวะเมตุใจไหลล้วยณีจะวาสิกงตะดี ธรรมอติญญังธรรมอติญญังยาสีมะตานิยาสีมะตานิเนิบันฉันตาโกเนิบันฉันตาโก
ยะมะปุญญังยะมะปุญญังธัมมะอติญญังยะสิสิญังยะสิสิญังสีตัญญะเลยะธัมมะตะเวสิญจิมปายุโลจะยุธัมมะดานะธัมมะดานะเตยะอลุโรโก ปิณฑุจะภาโกอิปิณฑุจะภาโกอิยุติลิเมสวาปิณฑุจะสวามัมมัตตาตาอายุธะเลยะอายุธะเลยะนาจาจะภาโกอิปิณฑุจะภาโกอิเตยะโรเมกุปิณฑุจะภาโกอิเตยะโรเมกุตันตะวะวุฑฺฑุอสุสุรุภิญ ปุโซจะภาโกอิปุโซจะภาโกอิยะนี้ยะคุยะนี้ยะคุอาทุปุโลจายะโตอาทุปุโลจายะโตเตยาหอยะจินเตยาหอยะจินธัมมะทีตนาธัมมะทีตนาเตยานายะจินเตยานายะจินธัมมะตวนาธัมมะตวนาเตยาโดกุเตยาโดกุปิลุยะจิน ธรรมดานะธรรมดานะเตยาโดโกเตยาโดโกปูโซยะจินปูโซยะจินธัมมะปูซาธัมมะปูซากุตุสีรณะกุตุสีรณะอภยาโดติธัมมะปูซาโดติโยคังขะเตชุญญิยัมมะชุญญิยัมมะยะนิพพานอิยะนิพพานอิตะจองอัฏฐัพพังอัฏฐัพพังภิปาสีนา ชิมพยาอีกามุอีอภูบากะโกอมิอภาอภูอภวาเสยธรรมมะสะยิธรรมมะสะยิวาทุกะวาตาอุณัพยมาตัตวะอะญะโดอะอะญะอะญะ วิงฆะภาโกอิวิงฆะภาโกอิกุตุอะเมียกุตุอะเมียโพธิยาจะกงติภิเวโพธิยาจะกงติภิเวโกสิทธิ์นัพยาโกสิทธิ์นัพยาชันตาจะติชันตาจะติภิจะภาสิกงตรีชันตาภาสิกงตรีอาโลจะจะตะเมียอะเมียอะเมียอะเมียจะ